ကချင်ပြည်နယ်မှာရွေးကောက်ပွဲစောင့်ကြည့်မဲ့အဖွဲ့တွေတည်ဝင်လျှောက်ထားလာတာမရှိသေးဘူးလို့ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအတွင်းမှူးကပြောပါတယ်။ရွေးကောက်ပွဲစောင့်ကြည့်လေးလာမဲ့အဖွဲ့တွေအနေနဲ့စောင့်ကြည့်လေးလာရေးအတွက်ရွေးကောက်ပွဲမကျင်းပမီတလလို့အထိလျှောက်ထားလို့ရတယ်လို့သိရပါတယ်။လက်ရှိချိန်ထိတော့ကချင်ပြည်နယ်ရွေးကောက်ပွဲစောင့်ကြည့်ဖို့အရက်ဖက်အဖွဲ့အစည်းတွေဘက်ကလာရောက်စုံစမ်းမှုသာလှုပ်ဆောင်လာသေးတယ်လို့ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအတွင်းမှူးဦးထွန်းအောင်ခိုင်ကပြောပါတယ်။လုံးစေတော့ဒါပြည်နယ်မှာလာရောက်လျှောက်ထားတဲ့လူမရှိသေးဘူး။လာပြီးတော့မင်းနဲ့စုံစမ်းတဲ့ဥစ္စာပဲရှိသေးတယ်။အဆောင်ကြီးလေးလာခွင့်ကဒါဒီဟိုပေါ့နော်ဒီရုပ်ောက်ွက်မလို့ကတလအလို့လေးရှိတယ်။ကွန်ပျူတာပါကြီးနဲ့ပတ်သက်လို့တော့အဓိကအဲစင်သူဒီစီကံချက်ကတော့ဒီဆောင်ကြီးလေးလာတဲ့အဖွဲ့တွေကပါတီရောင်ပါတီနိုင်ငံရေးပါနေကင်းရှင်းပြီးတော့မှသူကဒီအယောင်သေးမပါတဲ့အဖွဲ့ဖြစ်ရမှာပေါ့နော်အဓိကသတ်မှတ်ချက်ကတော့စီကံသတ်မှတ်ချက်တွေမှာတော့တင်းအဖွဲ့မပုံတင်လို့ရှိဘူးလို့ပဲ။အဲ့ဒီအတင်းအဖွဲ့ကြီးဒီတို့အချို့ရေးဌာနမှာအတင်းအဖွဲ့မပုံတင်ဆိုတာလောက်ရအဲ့ဒီမှာမပုံတင်ထားဘူးလို့လားဒါမှတို့အတင်းအဖွဲ့စည်းရဒီအောက်စားပါရှုပ်ထားဝင်ရှိမှာရွေးကောက်ပွဲစောင့်ကြည့်လေးလာဖို့စုံစမ်းထားတဲ့ကချင်ပြည်နယ်အခြေစိုက်အရက်ဖက်အဖွဲ့အစည်း Trajana and Development Foundation ကဒါရိုက်တာဒေါ်နန်ဘူးကတော့စောင့်ကြည့်လေးလာရဲ့အတွက်ရှောက်ထားဖို့ပြည်နယ်ရွေးကောက်ပွဲကော်မရှင်ရုံးကိုအချင်းချင်းဆက်သွယ်တဲ့အခါအခက်အခဲတွေရှိတယ်လို့ဆိုပါတယ်ရှောက်ထားလို့ရပြီဖြစ်ကြောင်းနောက်ဆုံးကြောင်းပြန်တဲ့အခါမှာတော့ရွေးကောက်ပွဲနဲ့နီးကပ်နေလို့ပြင်ဆင်ချိန်အခက်တွေ့စေတယ်လို့ပြောပါတယ်အချင်းဂျူလိုင်ဩဂတ်စ်လရဲ့အတွက်ကျွန်တော်တို့ကနောက်နောက်တော့ပြောတယ်သူတို့ပေးတဲ့ဖုန်းနံပါတ်ကိုဆက်လာပါလို့ဖုန်းနံပါတ်ပေးတယ်ဒါပေမဲ့ဖုန်းနံပါတ်ကလည်းဒီလောက်အရေးကြီးတဲ့အချိန်မှာဖုန်းနံပါတ်ကဘယ်တော့မှဖုန်းကဆက်လို့မရပိတ်ထားပါသေးတယ်ပဲပြောတာပေါ့။ဟုတ်ကဲ့30ရက်နေမှာဒီကျွန်တော်တို့ရုံမှာတောင်းတာဆံမတော့ပြီးတော့မေးတယ်ကျွန်တော်ဖုန်းဆက်ဖို့မေ့သွားတာတဲ့အခုတော့လျှောက်တော့နော်တန်ပါ15ကနောက်ဆုံးဖြစ်သွားပြီလေဆိုတော့ကျွန်တော်တို့ကဒီကြားထဲမှာပဲမြို့နယ်ဘယ်နေရာကိုလူသွားမယ်ဘယ်နေရာသွားမယ်ဆိုတဲ့ကိစ္စရဲ့အဲဖြစ်စပြီးတော့မှပြင်ဆင်ခွင့်ရအတွက်တွေပါတယ်ပေါ့နော်ဒီအလုပ်တစ်ခုနဲ့လုပ်တာမဟုတ်ဘူးဆိုတော့ဟောဆက်ပြီးလုပ်ရတယ်ရှိရတယ်နည်းလေးအချိန်ကတော့ကတိတာပေါ့နော်လုပ်ခဲ့ခဲ့ရှိပါတယ်ပြည်တော်စုရေကောက်ပွဲကော်မရှင်ကစည်းရင်အရာ2015အထွေထွေရေကောက်ပွဲမှာစောင့်ကြည့်လေးလာဖို့ပြည်တော်စုရေကောက်ပွဲကော်မရှင်စီလျှောက်ထားတာ73ဘွဲ့ရှိခဲ့ပြီးတိုင်းဒေသကြီးပြည်နယ်နဲ့ခရိုင်ကော်မရှင်အဖွဲ့ခွဲတွေစီလျှောက်ထားတဲ့အဖွဲ့40ရှိခဲ့ပါတယ်ကချင်ပြည်နယ်ရေကောက်ပွဲစောင့်ကြည့်လေးလာဖို့ National လူမှုအဖွဲ့စီ Humanity Institute အဖြူအောင်လူငယ်များအဖွဲ့နဲ့အလင်းဗမော်အဖွဲ့ဆိုပြီးစုစုပေါင်း4ဘွဲ့ပါတပြည်နယ်လုံးအတွက်စောင့်ကြည့်ဖို့အဆိုပြုသူ252ဦးထက်က201ဦးကိုတပ်တွေကထုတ်ပေးခဲ့ပါတယ်ကျွန်တော်ရအောင်ထွန်းမှာ